ပရိသတ်များလုံးမင်းမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ AR တိုင်းတွင်းမှာရှိတဲ့တိမ်မြုပ်နေတဲ့မြို့ဟောင်းကြီးကျောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းထူးခြားစင်ကြယ်လာတဲ့တဲတဲ့ရင်မူကိုရီးဖြစ်မဲ့ဇလန်းတွေနဲ့တူဘိုးတုတရပွဲတုတရတ္တအဆောင်တွေတို့ကိုစူးစီးဆက်ဆက်တင်ဆက်ပေးနေတဲ့ကျွန်မတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်နေဆိုရင် subscribe ရယ်နီယောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်အေရီတိုင်းမှာရှိတဲ့တိမ်မြုပ်နေတဲ့မြို့ဟောင်းကြီးကတော့မန္တလေးနှမ်းမြို့တက်အရွယ်စားပိုကြီးပြီးမြို့ဟောင်းကြီးတစ်ခုဖြစ်ပါတယ်။မြန်မာနိုင်ငံမှာရှေးမြို့ဟောင်းများအကြောင်းပြောကြမယ်ဆိုရင်တော့အများစုကမြန်မာပြည်အလယ်ပိုင်းနဲ့အထက်ပိုင်းဒေသမှာရှိတဲ့တရီခတိယပိတ်တနိုးဟန်လင်းစတဲ့ကမ္ဘာရှေးဟောင်းအမွေနှစ်စီးရင်ဝင်ပြူမြို့များကိုသာပြေးမြင့်တက်ကြတာပဲမဟုတ်ပါလားရှင်။ဒါပေမဲ့မြမပြည်အောင်ပိုင်းမြဝကျုံမဒေသဖြစ်တဲ့အေရီတိုင်းတွင်းမှာတော့မန္တလေးနှမ်းမြို့တဲ့ရွေစားကြီးမာလာတဲ့မြို့ဟောင်းကြီးတစ်ခုတည်ရှိနေတယ်ဆိုရင်လူများအံ့ဩကြပါလိမ့်မယ်။ပသိမ်မြို့မှာပသိမ်မွန်ရွာလမ်းမကြီးတိုင်းတွင်းရင်အင်ကပူမြို့နဲ့ကွင်းကောက်မြို့အလွန်တောင်စင်းရွာကိုရောက်မှာဖြစ်ပါတယ်ရှင်။ရွာတွင်းလိုင်းတွင်သုံးမိုင်ခန့်ဝင်ရောက်သွားပါကအကျယ်ဝင်း၈မိုင်ပတ်လည်ခန့်ကျယ်ဝန်းလာတဲ့ဂဝင်ကျောက်တွေနဲ့တိဆောက်ထားတဲ့မြို့ဟောင်းကြီးကိုဖွားကနေတွေ့မြင်ရမှာဖြစ်ပါတယ်။မြို့ဟောင်းနေရာမှာသတင်းသုံးတွေနဲ့စက်ပင်တွဲရကြောင်းလိုက်စီရတော့ဥပညာသီရိကတော့ဒီမြို့ဟောင်းကြီးဟာလူသူမနီးတော့အရင်တုန်းကဆိုရင်ဆရာတော်ကြီးတွေလောက်ပဲတရားကျင့်မှုလာကြတယ်ဆိုတဲ့ကြောင်းနဲ့တူအခုလိုရှင်းပြပါတယ်။2008ခုနှစ်မှာဦးစင်းရဲ့ဆရာတော်ကြီးတွေခိုင်းစီချက်ရဒီနေရာမှာတော့ရဆောက်တည်ပြီးရှေးဟောင်းတာသနိကဆောင်းတွေကိုလေထိန်သိမ်းရင်တစ်ဖက်ကလည်းပြူမြို့ဟောင်းကရင်ကျေးမှုမွေးနှစ်ပစ္စည်းတွေကိုလည်းထိန်သိမ်းရင်သတင်းသုံးခဲ့တာပါ။အခုအချိန်ထိရှိနေပြီဖြစ်တယ်လို့မိန့်ကြားပါရရှင်။ဆရာတော်ဦးပညာသီရိကရွာနီးချုပ်ဆက်မှဒကာရီနဲ့အတူမြို့ဟောင်းမှာရှိတဲ့ရှေးဟောင်းတာသနိကအဆောက်အုံတွေချုပ်နှွေပိတ်ပေါင်းတွေကိုခုတ်ထွင်ရှင်းလင်းပြီးတော့ရဆောက်တည်ရင်2009ခုနှစ်မှာတော့တပိုင်းသူတည်သူဥဖုံးတင့်ကျော်နေဖွဲ့ကိုဖိတ်ခေါ်ပြီးမြူဟောင်းကြီးကိုလေးလာစေခဲ့ပါတယ်ရှင်။သူတီတီဥပုံတင်ကျော်နေဖွဲကတော့မြူဟောင်းမှာတွေ့ရှိရတဲ့အခရာတွေ၊အုတ်ချက်တွေ၊ရေတွေ၊အုတ်လီကား၊စီတီဗုဒ္ဓရုပ်ပွားတော်တွေနဲ့နေရုပ်တွေကိုလေးလာမှတ်တမ်းတင်ပြီးတဲ့နောက်လွန်ခဲ့တဲ့နှစ်ပေါင်း2300ကျော်ကပြူလူမျိုးတို့တိဆောက်ခဲ့တဲ့မြူဟောင်းဖြစ်နိုင်ကြောင်းမှတ်ချက်ပြုခဲ့ပါတယ်။သမိုင်းပညာရှင်ကြီးဥပုံတင့်ကျော်ကတော့ BC 300စုခရစ်တော်မပေါ်မီနှစ်ပေါင်း300နဲ့ BC 700စုကြာထွန်းကားခဲ့တဲ့ဗုဒ္ဓခေတ်နဲ့အာတောကခေတ်တို့မှာဗရမီလို့ခေါ်တဲ့အခေယကိုအသုံးပြုခဲ့ကြကြောင်းအဆိုပါဗရမီအခေယကိုမြန်မာနိုင်ငံမှာရှိတဲ့ထင်ရှားတဲ့ပြူမျိုးဟောင်းတွေဖြစ်တဲ့တရေခေတ်တရားပိတ်တနုဟန်လင်းတို့မှတွေ့ရှိရတဲ့ကဲ့သို့အင်ကပူမြို့နယ်မှာရှိတဲ့ဂဝင်းမြို့ဟောင်းမှာလည်းအခိုင်အမာတွေ့ရှိရတဲ့အတွက်ပြူမြို့ဟောင်းဖြစ်နိုင်တယ်လို့ပြောဆိုခြင်းဖြစ်ကြောင်းရှင်းလင်းသုံးသပ်ချက်တွေမှာရေးသားထားတာပါဒီမြို့ဟောင်းကတော့ဗုဒ္ဓခေတ်နဲ့အာတောကခေတ်ကြားမှာထွန်းကားခဲ့ပြီးဗုဒ္ဓခေတ်နဲ့အာတောကခေတ်ကပြမဟီလို့ခေါ်တဲ့အခေယကိုတုံ့နှုံးနဲ့ကြောင်းနေတူအဲ့ဒီအခေယဟာအာတောကမင်းနဲ့ရောဆံပြီးတစ်နှစ်အတွင်းသူအင်ပါရာကြီးလေးပြိုကွဲပြီးတဲ့နောက်ဒီအခရာလေးကွဲပြောက်သွားခဲ့ပါတော့ရှင်။ဒါကြောင့်ဂျမဟီဆိုတဲ့အခရာထောက်ထားရာဒီမြို့ဒီတာဟာဆိုရင် BC 600စုနောက်ကျရင်တော့ BC 300စုဖြစ်နိုင်ပါတယ်။အဲ့ဒီထက်တော့နောက်မကျနိုင်ဘူးလို့တမိုင်းသူတွေဒီတွေကသုံးသပ်ကြပါတယ်။ဘာလို့လဲဆိုတော့ BC 300စုတဲ့နောက်ကျရင်တော့ဂျမဟီအခရာတွေရစရာမရှိတော့ဘူးလို့အထောက်ထားကိုးကားတွေနဲ့လေဖွဲ့ဆိုကြပါရဲ့ရှင်ဒါအပြင်မြေဟောင်းနောက်ဖက်လေးသားတောင်ရှိဓမိကဇီရီယိုနီမှာတွေ့ရတဲ့ကျောက်စင်နဲ့ရုပ်တွေကတော့ပဲခူးတန်းရွှေတောင်မြို့နယ်မှာရှိတဲ့ပြုခေရဟန္တာတိမ်မနဲ့ရုပ်တွေနဲ့လက်ရာတစ်ထက်တည်းတူညီနေခြင်းအုတ်လီကားတွေဟာလည်းပြုလက်ရာအတိုင်းတောင်းလိုက်စီတန်းထားတဲ့တိဆောက်ပုံတွေကြောင့်ပြုမြေဟောင်းဖြစ်နိုင်ခြေပုံများနေကြောင်းဥဖုံးတင်ကျော်ကပြောပါတယ်ဒီမြို့ကြီးဟာနွေထားမင်းနဲ့မတက်ခင်စတုဒ္ဒပကန်းခေတ်မတိုင်မီမှာပဲပျက်စီးခဲ့တယ်လို့ယူဆကြပြန်ပါတယ်87ရာစုနောက်ပိုင်းစတုဒ္ဒပကန်းခေတ်ရာစုမှတ်တမ်းတွင်
မိုးနေရဲ့မှတ်တမ်းတွေမှာတော့ဒီမျိုးဟောင်းကိုလုံးဝမတွေ့ရတော့ပါဘူးရှင်။အဲ့ဒီခက်ကမပြတ်သေးပဲလူနေတော့ဆိုရင်တော့ဒီလောက်ကြီးတဲ့မြို့ကြီးဟာပကံခက်မှတ်တမ်းတွေမှာကျင်းတည်ပါရမှာပါ။အခုကတော့ရာဇဝင်တွေမှာကိုရှာမတွေ့တော့တာလို့ဥပုံတင်ကျော်ကဆိုပါတယ်။နေပြည်တော်မှာရှိတဲ့ရှေးဟောင်းသူဒေသနာဌာနရဲ့အဆိုအရကတော့မိဘထောက်ထားတွေအရပြုမျိုးဖြစ်တဲ့ထောက်ထားမတွေ့ရဘဲနှစ်ပေါင်းရာနဲ့ချီတည်ရှိခဲ့တဲ့ရှေးမြို့ဟောင်းတစ်ခုဖြစ်တာယာယီသတ်မှတ်ထားကြောင်းသိရပါတယ်ရှင်။ကျမတို့ဌာနက2013ခုနှစ်မှာပညာရှင်တွေဆီလွတ်ပြီးအင်ကဘူမြို့ဟောင်းကိုလေးလံသူဒေသနာပြုထားပါတယ်လို့သမိုင်းသူဒေသီတွေရဲ့အဆိုအရလည်းဖော်ပြထားပါတယ်။မြေပေါ်ထောက်ထားတွေကတော့ပြုမျိုးဖြစ်ကြောင်းမတွေ့ရပေမယ့်ဥပဒေအရနှစ်ပေါင်းတရားကျော်တည်တမ်းမှရှိရင်ရှေးဟောင်းဖြစ်သတ်မှတ်တဲ့တွေရှေးမြူဟောင်းတစ်ခုခုတော့ဖြစ်နိုင်ကြောင်းရှေးဟောင်းသူတည်တနာဌာနမှတာဝန်ရှိသူတို့ကလည်းဆိုပါတယ်ပြည်သမိုင်းနဲ့ပတ်သက်ပြီးလေ့လာနေတဲ့သူတည်တီဥပုံတင်ကျော်ကတော့မြန်မာနိုင်ငံမှာတကောင်းခင်မတိုင်မီ BC 300စုမှ600စုတွင်တုံးခခဲ့တဲ့ပြူမျိုးပေါင်း22မျိုးရှိပြီး၎င်းမျိုးတွေကပင်လေပြူအမည်ရှိမျိုးတစ်မျိုးပါဝင်ကြောင်းအင်အော်ရီတိုင်းတွင်းမှတွေ့ရတဲ့အင်္ဂဘူမျိုးဟောင်းမှာပင်လေပြူမျိုးဖြစ်နိုင်ကြောင်းယူဆကြပါတယ်။ပြူရာဇဝင်မှတ်တမ်းတွေမှာပင်လေပြူမျိုးဆိုပြီးဖော်ပြထားတဲ့မျိုးတစ်မျိုးပါဝင်နေပြီးပင်လေကန်းနာနီမှာတည်တဲ့အတွက်ပင်လေပြူမျိုးလို့ခေါ်ကြတာပါ။နောက်တော့အင်္ဂဘူမျိုးဟောင်းကပင်လေပြူမျိုးလို့ထင်ကြပါတယ်။ပင်လေကန်းနာမှာတည်တဲ့မင်းနေပြီးတော့ရွေရှိတဲ့မျိုးကြီးဆိုလို့ဒီတစ်မျိုးပဲရှိတယ်လို့သမိုင်းပညာရှင်တွေကထောက်ထားရင်းနဲ့ဆိုကြပြန်ပါတယ်ရှင်။ပြုခေအုပ်ချုပ်ပုံနဲ့ရှေးဘီရင်တွေသာမကကြီးမားတဲ့မြို့ကြီးများတိဆောက်ခွင့်ရှိကြတဲ့မြို့သားနေသားတွေကဘရင်နန်းဆန်နဲ့မင်းနေပြည်တော်ရဲ့ထက်ဝက်ခံဒါမှမဟုတ်သုံးမုံတပုံခန့်ရွေးစားရှိတဲ့မြို့တွေမှာတိဆောက်ခွင့်ရှိကြတယ်လို့သမိုင်းထောက်ထားတွေကဆိုကြပြီးအကျဉ်ဝင်းရှစ်မိုင်ပတ်လည်ခင်ရှိတဲ့အင်ကဘူမြို့ဟောင်းမှာမြမပြီးအောက်ပိုင်းမှာရှိတဲ့ပကူမုတ်တမတထုံဒေသမှာရှိတဲ့မြို့ဟောင်းတွေအတွက်အရွေးအစားပုံမကြီးမားနေတဲ့အတွက်ပြူပရင်တပါးပါတင်းနှဆိုးဆန်အုပ်ချုပ်ခဲ့လိမ့်မယ်လို့အင်္ဂဘူမြို့ဟောင်းကိုသူတည်တနာပြုလုပ်ခဲ့တဲ့သမိုင်းပညာရှင်ဖွဲ့တွေကယူဆကြပါတယ်ရှင်။အင်္ဂဘူမြို့ဟောင်းကနေရခိုင်ရိုးမကိုနောက်ခံထားပြီးပေတရာကျော်မြင့်နဲ့တောင်ကျောပေါ်မှာတည်ဆောက်ထားခြင်းဖြစ်ပြီးဇေဒီပရုနဲ့စိန်ဆန်းရေပြင်းများတည်ရှိရာနေရာကိုအလေပဟုထားကဘဲဘက်နဲ့ညာဘက်တောင်ကျောတွေပေါ်မှာတော့ဂဝင်ကျောက်တုံးကြီးတွေနဲ့မြို့ရိုးများတည်ဆောက်ထားပြန်ပါတယ်။မြို့ရှိပဲမြင့်နဲ့ဆောင်မှာပြင်းနေမြေပြင်းလူမြင်နဲ့ကြီးရွာတွေတည်ရှိနေတာကိုတွေ့ရပြီးအဲ့ဒီကာလမှာအမျိုးတည်တဲ့လူတွေဟာစနစ်ကျလာတာကိုဖော်ပြထားတာပါဘယ်ဘက်နေညာဘက်တောင်ကျောတွေပေါ်မှာကင်းစကန်တွေတည်ထားပြီးအလဲမှာအဝင်လန်းလှုပ်ထားပြီးပြန်ပါတယ်သူတို့စီကိုလာတဲ့ကုန်းသေးတန်တမန်ရန်သူတွေဝင်လာမယ်ဆိုရင်ဝင်ပေါက်ကမြေပြင်းဝင်လူမြင်ကလာရမယ်အလဲပေါက်တစ်ခုပဲရှိတာတွေ့ရတယ်လို့အင်္ဂဘူမြို့ဟောင်းကိုကွင်းစင်လေးလာခဲ့သူသမိုင်းသူတည်တွေကဆိုပါတယ်ပြမျိုးသားမမန်ကကျဝင်းရှစ်မှန်ကျော်ရှိတဲ့အင်္ဂဘူမျိုးဟောင်းဟာတည်ခစ်တရားပြမျိုးဟောင်းဖြစ်ပြီးလျင်ဒုတိယအကြီးဆုံးပြမျိုးဖြစ်လာနိုင်ကြောင်းဆိုကြပြမာတယ်။အေဟော်ရီတိုင်းမှာဒုဖို့တွေ့ရှိတဲ့သမိုင်းထောက်ထားတွေရာအေဒီ14ရာစုမှာထွန်းကားခဲ့တဲ့အင်းဝခင်မှာအစောဆုံးဖြစ်ပြီးယခုခေတ်တွေ့ရှိရတဲ့ထောက်ထားတွေနဲ့ကတော့ပြုခစ်ကလေးကဖြစ်တယ်လို့ဆိုကအင်းဝတဲ့နှစ်တထောင်ကျော်ပို၍ရှေးကြနိုင်တဲ့သဘောဖြစ်နေတာပါလက်ရှိမှာပြုခစ်ထောက်ထားတွေတွေ့ရှိနေရပြီးတေးချစနစ်တကျတူးကြည့်မယ်ဆိုရင်တော့တပိုင်းအတွက်တန်မိုးမဖြစ်နိုင်တဲ့ထောက်ထားတွေရလာနိုင်ပါတယ်ရှင်အေရီတိုင်းတွင်ရှေးဟောင်းမြို့ဆိုလိုမြောင်းမြတ်မြို့သာရှိပြီးရှေးဟောင်းယဉ်ကျေးမှုနည်းမျိုးဖြင့်သတ်မှတ်ပြီးယဉ်ကျေးမှုဝန်ကြီးဌာနကထိန်းသိမ်းစောင့်ရှောက်ထားကြောင်းသိရပြီးတမိုင်းတံပိုးနားမလည်ကြတဲ့လူတချို့ကမြို့ဟောင်းမှာဂုံရင်ကြောက်တုံးနဲ့အုပ်ချက်တွေကိုထုချပြီးလမ်းခင်းခြင်းဖျားချီတို့ရရွှေချထားတာတွေကိုခွာယူခြင်းစည်းကလမပင်စိုက်ပျိုးရင်လို့ဆိုကမြို့ဟောင်းဧရိယာတွင်မှရှိတဲ့ရှေးဟောင်းဆောက်ဦးတွေကိုဖျက်ဆီးခြင်းတွေရှိနေတဲ့အတွက်အင်ကူမြို့ဟောင်းကိုလည်းရှေးဟောင်းယဉ်ကျေးမှုနည်းမျိုးဖြစ်သတ်မှတ်ပြီးအစိုးရကစနစ်တကျစိမ့်သိမ်းဆောင်လျှောက်စီလိုကြောင်းချက်ပြင်တွဲရဆရာတော်ဦးပညာသတိကမိန့်ကြားပါတယ်မြို့ဟောင်းကိုရှေးဟောင်းယဉ်ကျေးမှုနည်းမျိုးဖြစ်သတ်မှတ်ပြီးအစိုးရကအမြန်ဆုံးဆောင်လျှောက်မှသာအဆင်ပြေနိုင်မည်ဆိုတဲ့ကြောင်းနဲ့တူမြို့ဟောင်းနောက်ဘက်စင်ကြုံရှိတဲ့နေရာမှာစေးကလမစိုက်ဖို့ဆိုပြီးစီးပွားရေးသမားတွေလာတူးလိုက်လို့စင်ကြုံပြက်စီးသွားတဲ့အကြောင်းဦးစင်းနဲ့တက်နိုင်သလားစောင့်ရှောက်ပေးမဲ့အစိုးရမလုပ်ရင်မရတဲ့အခြေအနေဖြစ်နေကြောင်းဆရာတော်ကမိန့်မှာပါတယ်ရှင်မြို့ဟောင်းကို
two bobo, lemma bean and the bimmy she maga. They kitty up with the new hand in Sadapin. They tire new honey, two pony be. Ting things some shall pogaro, she ham when you ting thing ubria. No sound to a jamalo, dear Piamare. Dita can we got little in to sign. See them, paying around and sorry, eat hurry. O jangary, twishy jara she be. Uzingo, lu jara she down. Let she ma out and say long and see the honey. La lu tare, lu main jake bari. မြန်မာနိုင်ငံရဲ့ရှေးမြို့တော်ဟောင်းပေါင်း၃၅၀ကျော်တွေ့ရှိမှတ်တမ်းတင်ထားတော်လဲရှေးဟောင်းသူတေသနာဌာနကမြို့ဆဲမြို့ခန့်သာဒုဖို့ဌာနကြောင့်မြို့ဟောင်းတွေကိုစနစ်တကျဒုဖို့မှတ်တမ်းတင်နိုင်မှသာမြန်မာနိုင်ငံမှာပေါ်ပေါက်လာပုံတမိုင်းပြည်သူရေးသားနိုင်မှဖြစ်ကြောင်းတမိုင်းပညာရှင်ဦးပေါင်းတင်ကြောကအကြံတော်ဝင်ရှင်းပြခဲ့ပါတယ်ရှင်နိုင်ငံတစ်ခုတွင်စတန်ဒတ်ဟစ်စထရီစ်ရ
ဲကျေးဇူးများကြီးတင်ပါတယ်ရှင်ဒီကြောင့်ရလေးနဲ့ပတ်သက်ပြီးပရိသတ်ရဲ့တမင်ဆောင်ချက်များကိုလည်းကောမန်မောင်ဝင်းအောင်ဆွေးနွေးပေးဖို့ရင်းနှီးစွာဖိတ်ခေါ်ပြစီလားရှင်နေ့ရက်တိုင်းမှာလေတူတာရတအဆောင်နေတဲ့သူကိုပြည့်ပြည့်တဲတဲ့ရေမိုးဇလန်းတွေကိုဆင်းဆက်မပြတ်တင်းဆက်နေပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါစီရှင်ပရိသတ်များအားလုံးမင်းတာချမ်းမီတဲ့ဘဝတွေကိုပန်ဆိုင်နိုင်ကြပါစေရှင်